วาลิจบดูสนามีดามวาอิลิเดียนะเอโรเอมิโอลิชินี่เฉยนะล่ะน่าจะได้ยังมั้ยอืมคือจริงๆนี่ยกปากยกปีฟูจิเซ่ป่ะเนาะอ่ํามันส่วนหัวหัวบ้านแลนเนี่ยဝင်ยามาหัวบ้านแลนนี่ไปเอาไปทาแล้วเราคือตะเว้ตะบัดที่ที่บ้านเนี่ยปัดปีที่ยกล่ะตาโอเคก็ไปทาดีอ่ะဝင်ลงยามไม่ยาเราไม่ดีคู่ဝင်ยามาเป้เฮ้ยအမှန်ဆိုရင်ဟိုမှာဟိုဟိုဘက်လမ်းလာရင်နိနိလေးဒါပေမဲ့အဲ့ဘက်လမ်းကလမ်းပိတ်ထားရဲဆိုတော့ကျွန်တော်ကဒီဘက်တော်လမ်းဖက်ဖက်ဒီဘက်နေကြမ်းတက်လာဆိုတော့7မိနစ်လောက်55မိနစ်ပုံမောင်းဆိုင်ငယ်နဲ့မောင်းခဲ့လိုက်ရတယ်။အခုက Fuji 10ရောက်ပြီ။ဒါဒီ Fuji 10ဟာဆိုရင်ရန်ကုန်တမျိုးလုံးဒါတောက်ရီရေတန့်ပေးဝယ်နေရမှာအဓိက10တခုပေါ့နော်။ဒီကနေပြရပဲဟိုမှာဒါဒီဒီဖို့လွဲလို့ခေါ်မလား။အဲ့ပိုက်အောက်မှာဟိုပိုက်လုံးကြီးရှိရယ်။အဲ့ပိုင်လုံးအောက်ကနေပြီးတော့မရှိဘူးသူကအမြင့်ကနေပြီးတော့မှအနိတ်ကိုဆိုဆင်းသွားရဲ့ pressure ပုံစံမျိုးနဲ့တော့ရန်ကုန်ကြီးကိုစက်ကရီယာမလို့ပဲတော့တခါလေးပို့လိုက်တာပြောချင်တဲ့အဓိပ္ပာယ်ကဒီကန်ကြီးကတောင်ပေါ်အမြင့်မှာရှိနေတာပေါ့နော်အဲ့ကနေပြီးတော့မှပိုက်ကနေအောက်ကနေရေရှန်ပြီးဝင်သွားတဲ့ခါမှာဒီက pressure မလို့ပဲပေါ့နော်ရေတန်ကုန်တို့လုံးကိုရေပို့လို့ရရပုံစံမျိုးစနစ်နဲ့သွားထားပေါ့နော်ဒါကြီးလည်းတော်တော်ကျဲတယ်တော်ကားနီးပါးလောက်ကျဲတယ်ပြီးတော့ဟိုဘက်မှာဆက်သွားမှာတိုင်ကြီးဘက်ဆိုလည်းလေးဟိုကပါတော့ဒီလောက်ကျွန်တော်ဒီဂျိုးဂျူပိုက်ရှိရှိသေးရပါတော့ဒါလည်းဖူကြီးဒီလောက်တမန်လည်းဟိုအထက်ရတစ်ခုပဲပေါ့နော်ရန်ကုန်ကြီးကိုအဓိကရေပေးဝင်နှစ်နေရာရှိရပေါ့ဒါတနေရာပြီးနောက်တော့ဟိုဘက်မှာတိုင်ကြီးဘက်မှာတနေရာရှိသေးရအဲအကုန်လုံးဒီကြာရဂျိုးဂျူပိုက်ပေါ့နော်ဒီကန်ကြီးကြီးဆိုရဲတန်တန်တော်တော်ကြာပြီနှစ်ပေါင်းလည်းမနည်းတော့ဒါဟိုးရေထဲရှိနေရဟိုပုံစံမျိုးပေါ့နော်ပြန်ပြီးလောက်ထားဆိုတော့တော်တော်ဆိုင်ဝင်စားဖို့ကောင်းတယ်ဒါပေမဲ့ခုချိန်ခေတ်ကာလမကောင်းတဲ့ခါကျတော့ဝင်ခွင့်နဲ့လည်းကုန်ပိတ်ထားရတဲ့ထင်းလေထိပ်ပြီးတော့ပေးမဝင်ဘူးပေါ့နော်အဲ့ဆိုရင်ပြန်တော့မယ်ပေါ့နော်ခုပြန်တော့မယ်လေတာဘတ်ဆရာလည်းကုန်ပြီဆိုတဲ့ခါကျတော့ကျွန်တော်ပြန်တော့မယ်မော်ဘီညိုထဲကိုပြန်ဝင်တော့မယ်တာအားလုံး